Blast off plank. ရင်းဆုံး plank အနေထားအနေစမယ်။ခြေထောက်နှစ်ခုကိုဆုထားရင်နည်းနည်းပိုခတ်မယ်။ဒီမောင်းကိုခြေဖနှောင်းနဲ့ထိအောင်နောက်ကိုဆုပ်သွားမယ်။ဒူးကိုဖွင့်ထားပါ။ကြမ်းမြင်နဲ့မထိပါစေနဲ့။ Scapula engage လုပ်ပြီးတော့လက်နှစ်ဖက်ကိုဆန်းထုတ်လိုက်မယ်။ပြန်ပြီးတော့ plank အနေထားကိုသွားမှာ။ဒီမောင်းထောင်မသွားအောင်ခါညွတ်မကျသွားအောင်သတိထားမယ်။ဒီ time repeat လုပ်မယ်။အသက်ပုံမှန်ရှုပြီးပါ။